ယနေ့သာသနာတော်နှစ်အားဖြင့်1569ဩဇာတက္ကရာအားဖြင့်1389ခုဒိုရဲလာဇန်3ရက်20ရက်တလ2026အင်္ဂါနေ့မင်္ဂလာရှိတဲ့ရက်မြတ်အချိန်ကောင်းအခါကာလသမယမှာဂါရကုသုရရဲ့မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့ကောင်းမှုကုသိုလ်တရားတွေစီမူအားထုတ်ပြုလုပ်ကြတယ်အဲ့တော့ကောင်းမှုကုသိုလ်တရားတွေစီမူအားထုတ်ပြုလုပ်ကြတဲ့အခါကျတော့ကောင်းကျိုးချမ်းသာလိုရင်ဆန္ဒမှန်သမျှနဲ့ပြေဝစေနိုင်တယ်လိုပဲကမ္မတက္ကရာဓမ္မဒိဋ္ဌိဉာဏ်ရှိသွားပြုပြီးတော့ကောင်းမှုကုသိုလ်တရားတွေတိုးပွားအောင်ကြိုးစားကြအားထုတ်ကြပြုလုပ်ကြတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဓမ္မပဒပါဠိတော်မှာကိသောမနုဿပတိလာဘောကိစ္ဆံမစ္ဆာနစီဝိတံကိစ္ဆံတတ္တမတဝနံကိသောဗုဒ္ဓနာမုပ္ပါတော်ဒီတရားစကားချင်းမြောက်တော်မူခဲ့ပါမနုဿပတိလာဘောလူဘဝကိုရလာခြင်းသည်ကိသောခဲရင်လာ၏မစ္ဆာနဇီဝိတံသရဝါတို့ရဲ့အသက်ရှင်သန်ခြင်းသည်လည်းပဲကိစ္ဆံခဲရင်လာ၏တရမတဝနာသူတော်ကောင်းတရားစကားကိုနာကြားခြင်းသည်လည်းပဲကိစ္ဆံခဲရင်လာ၏ဗုဒ္ဓနာဘုရားရှင်ကိုရောမြတ်ကြီးတို့၏ဥပ္ပါတော်ပွင့်ထွန်းပေါ်ပေါက်ခြင်းသည်လည်းပဲကိစ္ဆောခဲရင်လာ၏ခဲရင်တဲ့တရား၄ပါးခဲရင်တဲ့လွယ်လွယ်ကူကူနဲ့တော့မရနိုင်ဘူးလူဘဝဆိုတာလည်းပဲလွယ်လွယ်ကူကူရလာတာမဟုတ်ခဲတဲ့ဖြင့်ရလာကြတာလူဘဝမှာအသက်ရှင်သန်တယ်ဆိုတာလည်းပဲလွယ်လွယ်ကူကူနဲ့အသက်ရှင်သန်နေထိုင်ကြတာမဟုတ်ဘူးခဲခဲရင်ရင်အသက်ရှင်ကြရတာသူတော်ကောင်းတရားစကားတွေနာကြားရတယ်ဆိုတာလည်းပဲလွယ်လွယ်ကူကူတော့နာကြားကြရတာမဟုတ်ဘူးတဲ့ခဲခဲရင်နဲ့နာကြားကြရတာရရှင်ကိုရောမြတ်ကြီးပွင့်ထွန်းတယ်ဘုရားမြတ်စွာသာသနာတော်ကြီးနဲ့တွေ့ရတယ်ကြုံရတယ်ဆိုတာလည်းပဲခဲခဲရင်နဲ့တွေ့ကြရကြုံကြရတာခဲရင်နဲ့တရား၄ပါးခဲရင်နဲ့တရား၄ပါးနဲ့မိမိတို့တွေကဆုံကြရတွေ့ကြရလူဖြစ်ဖို့ခဲရင်နဲ့ဆိုပေမဲ့လို့လူဘဝရနေကြပြီအသက်ရှင်ဖို့ခဲရင်နဲ့ဆိုပေမဲ့လို့မိမိတို့ကအသက်ရှင်တန်ခွင့်ရနေကြရပြီတရားနာဖို့ခဲရင်နဲ့ဆိုပေမဲ့လို့မိမိတို့ကတရားစကားတွေနာကြရတယ်တရားသာသနာနဲ့တွေ့ဖို့ခဲရင်နဲ့ဆိုပေမဲ့လို့ဘုရားသာသနာနဲ့ကြုံဆုံပြီးတော့ဘုရားသာသနာတော်ကိုမိမိတို့စွန့်သင်္ကန်းကြောင်းစေပစ္စည်း၄ပါးဖြင့်ရှင်းမြောက်ထောက်ပံ့လူတိုင်းကိုရကြပြီခဲရင်တရား၄ပါးရှိပဲရှိ냐တော့လည်းပဲဒီခဲရင်တရားတွေဟာမိမိတို့အတွက်မခက်ခဲစွာနဲ့ရလွယ်တဲ့ပုဂ္ဂိုလ်တွေဖြစ်နေကြပြီ။ဒါကြောင့်လူလည်းဖြစ်ခဲတတ်ရှင်ခဲဤတတ်လည်းရှင်ပြန်လူဖြစ်မှန်သောတွေ့ရန်သာသနာခဲရင်ပါ၏ရှေးသူတော်ကောင်းတွေကမိန့်ခဲ့လူဖြစ်ဖို့ခဲရင်နဲ့လူဖြစ်ပြီးရင်လည်းပဲအသက်ရှင်ဖို့ခဲရင်နဲ့အသက်ရှင်တန်ပြန်တော့လည်းပဲဘုရားမြတ်စွာသာသနာနဲ့တွေ့ဖို့ခဲရင်နဲ့တဲ့ဘုရားတရားစကားတွေနာကြားရဖို့ခဲရင်နဲ့လို့ဒီလိုဆိုခဲ့ကြတာမိမိတို့ကံကောင်းတောင်းမှလို့လူဘဝလည်းပဲရတလည်းရှင်သန်ခွင့်ရတရားစကားလည်းပဲနာကြားရဘုရားမြတ်စွာသာသနာတော်ကြီးကိုလည်းပဲရှင်းမြောက်ထောက်ပံ့ပူဇော်ခွင့်ရတယ်အဲ့ဒါလိုပူဇော်ခွင့်ရတဲ့ဘဝမှာလူဟာစွမ်းအားနဲ့ခံကြားထေဝါကြဖို့အရေးကြီးတယ်လူတယောက်ဟာစွမ်းအားတွေကောင်းပြီးတော့ခံကြားထေဝါတဲ့ပုဂ္ဂိုလ်တွေဖြစ်အောင်ဆိုရင်ဘာအရေးကြီးပါသလဲလို့မေးရင်ဘုန်းကြီးတို့ကာလအနေနဲ့ကတော့ကာလ၃ပါးရှိတယ်လို့မှတ်ရမယ်ပစ္စုပန်ရဲ့အတိတ်ရဲ့အနာဂတ်ရဲ့ပစ္စုပန်အတိတ်အနာဂတ်ပစ္စုပန်ဆိုတာယခုရနေတဲ့အချိန်ရောက်နေတဲ့အချိန်လုံးနေတဲ့အချိန်ဒါတွေကပစ္စုပန်ကာလလို့ခေါ်ပါတယ်ဘုန်းကြီးတို့မနေ့ကအချိန်တို့ဥပနေ့ရအချိန်တို့ကိုယ်အသက်လည်းပဲကို
ငယ်တုန်းကအသက်အချိန်တို့ဒါတွေကြတော့လွန်မြောက်ခဲ့တဲ့အတွက်ကြောင့်အတိတ်လို့ခေါ်ပါတယ်အတိတ်ဆိုတာလွန်လေပြီးသောအရာတွေကိုအတိတ်လို့ခေါ်ပါတယ်အခုပစ္စုပန်ဆိုတာကြတော့ခုဖြစ်နေစေရနေစေလုံနေစေရှိနေစေတွေကိုပစ္စုပန်လို့ခေါ်ပါတယ်အနာဂတ်ဆိုတာကြတော့မရောက်သေးတဲ့အချိန်ကိုအနာဂတ်လို့ခေါ်ပါတယ်မရောက်သေးဘူးမရသေးဘူးရောက်မလာသေးဘူးအဲ့ဒါတွေကိုအနာဂတ်လို့ခေါ်ပါတယ်အဲ့တော့ဒီကာလသုံးပါးထဲမှာအရေးကြီးဆုံးကာလကဘယ်ကာလလဲလို့မေးရင်ပစ္စုပန်ကာလကသိပြီးတော့အရေးကြီးတယ်ဒိဋ္ဌဆိုတာလည်းပဲလွန်ပြီးသွားတဲ့အတွက်ကြောင့်ကိုပြုပြင်ပြောင်းလဲလို့မရနိုင်ဘူးအနာဂတ်ဆိုတာကြတော့လည်းပဲမရောက်လာသေးတဲ့အတွက်ကြောင့်ဘာမှလှုပ်လို့ကင်လို့မရဘူးလှုပ်လို့ကင်လို့ရတဲ့အချိန်ကိုပြပါလို့မေးရင်ပစ္စုပန်ကာလပဲတဲ့ဒါကြောင့်ပစ္စုပန်ကာလဒီဂါရီတို့မာကြီးတို့မိသားစုရဲ့ပစ္စုပန်ကာလအနေနဲ့ဘာတွေလုပ်နေတာလဲလို့မေးရင်ကုသိုလ်တွေပြုနေတာကောင်းမှုကုသိုလ်တရားတွေတိုးပွားအောင်ကြိုးစားနေကြတာအားထုတ်နေကြတာဒါကြောင့်ပစ္စုပန်မှာစိတ်ချမ်းသာအောင်တရားဆောင်အမောင်ကင်းရမည်ပစ္စုပန်အချိန်ကာလလေးမှာဘာဖြစ်ဖို့အရေးကြီးတယ်လဲလို့မေးရင်စိတ်ချမ်းသာဖို့အရေးကြီးတယ်တဲ့နော်ပစ္စုပန်အချိန်လေးမှာစိတ်ညစ်စရာတွေစိတ်ရှုပ်စရာတွေစိတ်ပြက်စရာတွေစိတ်ဘူးစရာတွေသိပြီးတော့မတွေးတောပဲနဲ့စိတ်ချမ်းသာအောင်နေရမယ်ကုသိုလ်တရားတွေဆောင်ရမယ်တရားတွေဆောင်ရမယ်ဒါကြောင့်တိတ်ဆိုတာလည်းပဲလွန်ပြီးသွားလို့လုံးလို့မရဘူးအနာဂတ်ကလည်းပဲရောက်မလာသေးတဲ့အတွက်ကြောင့်လုံးလို့မရဘူးပစ္စုပန်မှာရောက်နေစေလုံနေစေဖြစ်နေစေအချိန်ကာလလေးမှာစိတ်ချမ်းသာနေပြီးတော့တရားလည်းပဲဆောင်ထားပြီးတော့တရားဆောင်တယ်ဆိုတာကောင်းတဲ့ကုသိုလ်တရားတွေကြိုးစားအထောက်ပြုလုပ်မယ်ကိုယ်စိတ်ကောင်းစေရနာကောင်းတဲ့မွေးမြူမယ်သူများပေါ်မေတ္တာတရားပွားများမယ်တဏှာကျင်နာတတ်တဲ့ကရုဏာနှလုံးသားနဲ့နေမယ်ဆိုရင်ဒါတရားဆောင်တယ်လို့ခေါ်ပါတယ်နော်ဒါကြောင့်ပစ္စုပန်မှာစိတ်ချမ်းသာအောင်တရားဆောင်အမောင်ကင်းရမည်မောင်ကင်းရမယ်ဆိုတာဉာဏ်မဲ့ခြင်းကင်းရမယ်ဉာဏ်ပညာနဲ့အလင်းဆောင်ရမယ်ဒီလိုမျိုးဆိုလိုပါတယ်ဒါကြောင့်လူကအားရှိတဲ့ပုဂ္ဂိုလ်ခံကြားထဲဝါတဲ့ပုဂ္ဂိုလ်ဖြစ်ဖို့ဆိုရင်ပစ္စုပန်မှာစိတ်ချမ်းသာအောင်တရားဆောင်အမောင်ကင်းရမည်ကိုယ်အားဉာဏ်အားပစ္စည်းအားအများလှအောင်ဆင်ရမည်တဲ့လူတွေမှာအားဆိုတာရှိတယ်အားတွေရှိတယ်ကိုယ်အားဆိုတာလည်းပဲရှိတယ်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့ယဉ်ဤလောက်ကင်ဆောင်ရွက်ရတဲ့ကိုယ်အားဆိုတာရှိတယ်ကိုယ်အားရှိသလိုပဲဉာဏ်အားနော်အဲဒီတို့တန်တာမှာတွေ့ကြုံနေတဲ့အလောက်ကင်နေနဲ့ဆောင်ရွက်နေတာတွေနဲ့ဉာဏ်ဆိုတာရှိတာပေါ့နော်ပညာဆိုတာရှိတာပေါ့လူဆိုတာဉာဏ်အားလည်းပဲကောင်းရမယ်ပစ္စည်းအားပစ္စည်းဆိုတာကိုရှာဖွေစုဆောင်းထားတဲ့ပစ္စည်းဥစ္စာဆိုတာရှိတယ်ကိုရှာဖွေစုဆောင်းထားတဲ့ဒီပစ္စည်းဥစ္စာတွေကလည်းပဲအားရှိတယ်ပစ္စည်းအားဆိုတာရှိတယ်ဒါကြောင့်လူတစ်ယောက်မှာကိုအားဆိုတာလည်းပဲရှိတယ်ဉာဏ်အားဆိုတာလည်းပဲရှိတယ်ပစ္စည်းအားဆိုတာလည်းပဲရှိတယ်ဒါတွေဟာအသုံးချမှသာလေအသုံးကြမယ်အသုံးမချလို့ရှိရင်တော့အသုံးမကြကိုယ်ခန္ဓာကိုယ်နဲ့လောကကံရဆောင်ရွက်ရမယ်ဟာတွေကိုကိုကမလောကင်မဆောင်ရွက်ဘူးဆိုရင်အားရှိပင်ရှိ냐ဆိုလည်းပဲအများအတွက်လှအောင်ဆင်ရမရောက်ကိုကဉာဏ်ပညာကြီးမှပဲကြီးမှ냐တော့လည်းပဲဒီဉာဏ်ပညာနဲ့ကိုကအများအတွက်အကျိုးရှိအောင်မဆောင်ရွက်ပေးနိုင်ဘူးမိသားစုအတွက်အကျိုးရှိအောင်မဆောင်ရွက်ပေးနိုင်ဘူးဆိုရင်သုံးမကြဘူးဖြစ်တဲ့ပစ္စည်းအားကိုမှပေးနိုင်ကမ်းနိုင်လူနိုင်တန်းနိုင်စွန့်နိုင်ကျဲနိုင်တဲ့အင်အားရှိပါလျက်နဲ့မပေးဘူးမကမ်းဘူးမလူဘူးမတန်းဘူးဆိုလို့ရှိရင်ပစ္စည်းရလည်းပဲအသုံးမကျဘူးဒါကြောင့်ကိုယ်အားရှိသလိုဉာဏ်အားရှိသလိုပစ္စည်းအားရှိသလိုအများလှနေအောင်ဆင်ပေးရမယ်လောကလည်းပဲလှနေအောင်ဆင်ပေးရမယ်သာသနာလည်းပဲလှနေအောင်ဆင်ပေးရမယ်တဲ့ဒါ
တရားတစ်ခုပေါ့ဘဝကူးရေးအပူဝေးစိတ်အေးနိုင်ရမည်လူဆိုတာပိဿုပံဘဝအတွက်ပိဿုပံကြီးပွားဖို့အတွက်ကြီးပဲကြိုးစားရတာမဟုတ်ဘူးတဲ့တန်ត្រာရေးအတွက်လည်းပဲတွေးတော်ပြီးတော့ဘဝတန်ត្រာကျင်လည်ရတဲ့အခါမှာငါတို့မပူပန်ရအောင်စိတ်အေးရအောင်ဆိုပြီးတော့ကောင်းမှုကုသိုလ်တရားတွေများများတိုးပွားအောင်ကြိုးစားနိုင်ရမယ်အားထုတ်နိုင်ရမယ်တဲ့အဲကြောင့်ဘဝကူးရေးအပူဝေးစိတ်အေးနိုင်ရမည်တရား၃ပါးလူစွမ်းအားခံညာထဲဝါသည်တဲ့အဲကြောင့်တရား၃ပါးဆိုတာပိဿုပံမှာစိတ်ချမ်းသာအောင်တရားဆောင်ပြီးတော့နေရတာတရားတစ်ခုကိုယ်အားဉာဏ်အားပစ္စည်းအားနဲ့အများအလှဆင်အောင်အများလှအောင်ဆင်ရတာတရားတစ်ခုဘဝတန်ត្រာရေးစိတ်အေးရအောင်ကောင်းမှုကုသိုလ်တရားတွေကြိုးစားအားထုတ်နေတာဟာတရားတစ်ခုဒါကြောင့်တရား၃ပါးလူစွမ်းအားခံညာထဲဝါသည်တဲ့ဒါကြောင့်ယခုမွေးနေ့မင်္ဂလာအကြောင်းပြုပြီးတော့ကောင်းမှုကုသိုလ်ပြုတဲ့နေရာမှာပိဿုပံမှာလည်းပဲစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေကိုယ်အားတွေဉာဏ်အားတွေပစ္စည်းအားတွေနဲ့အများလှအောင်ဆင်နိုင်ကြပါစေဘဝတန်ត្រာခရီးတစ်လျှောက်အတွက်လည်းပဲစိတ်အေးအောင်ကောင်းမှုကုသိုလ်ကိုမျက်မျက်နှိုးနှိုးနဲ့တန်ဖိုးထားပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေလို့ဘုမောကမေတ္တာဆန္ဒပြုရဲနဲ့တရားလင်္ကာဆောင်ပုဒ်ကလေးတွေဆိုကြရအောင်အလုံးလိုက်ဆိုကြပိဿုပံမှာစိတ်ချမ်းသာအောင်တရားဆောင်အမောင်းကင်းရမည်ကိုယ်အားဉာဏ်အားပစ္စည်းအားအများလှအောင်ဆင်ရမည်ဘဝကူးရေးအပူဝေးစိတ်အေးနိုင်ရမည်တရား၃ပါးလူစွမ်းအားခံညာထေဝါသည်ဣစီတံပါတိတံဒုံရှံခိပ္ပမေဝသမိတ်ဇတုသဗ္ဗေပုရိန္တုသင်္ကပ္ပါသံတောပန္နရတောယထာဒုံရှံဒုံမာကံယရဏမြတ်သုံးပါအာထာကိုဝစီကကြ၏အသင်သူတော်ကောင်းပေါင်းတို့၏ဣစီတံလိုရှိရသောပါတိတံတောင်းတသောဝရံကောင်းမြတ်သည်စုရုစုမြတ်မာနမြသည်ခိပ္ပမေဝလင်လင်မြန်မြန်စောစောလင်လင်သမိတ်ဇတုပြည့်စုံပါစေတည်းသဗ္ဗေခသိင်္ဂုံသောသင်္ကပ္ပကောင်းမြတ်သည့်အကျံအစီအလီလီအဝဝမာနမြတို့သည်ဇံတော်ပန္နရတောယတ15ရက်တွင်ပေါ်ထွန်းသည့်လပြေဝင်းကြီးပမာမဏိဇောတိရတောယတလိုအင်သန္ဒကျန်သမျှမန္တမြပြေဝစေနိုင်သည့်စကြဝဠာမင်းကြီးဤပရမယရဏကြီးပမာဥရင်တုအတိကိုစီကိုငါဤပြည့်စုံနိုင်ကြပါစေကုန်တည်း